တတိယတစ်ခုကတော့ကိုအလုပ်ထွက်သွားပြီးပတ်ဆိုင်ရတာပါဥမာကိုဒီလောကထွက်သွားပြီလို့ရှိရင်နောက်အလုံးမရခင်ဆက်ချအတွင်းပေါ့နော်အတွင်းမှာကိုနောက်ဆုံးလစာရဲ့ 30% ဒါပေမဲ့ပတ်တောင်းခွဲတဲ့မပိုတဲ့အမောင်ကို3လအထိရပါတယ်အဲ့ဒါကိုလိုချင်လို့ရှိရင်ကျွန်တော်နာမည်တော့ထိန်းလင်းအောင်ပါကျွန်တော်ထိုင်းမှာ9နှစ်လောက်နေခဲ့တယ်ပေါ့နော်ကျောင်းတက်တာ2နှစ်ခွဲပြီးတော့အလုပ်လုပ်တာ2နှစ်ခွဲပေါ့နော်ဒီနေ့ဗီဒီယိုမှာတော့ကျွန်တော်ထိုင်းမှာသွားတာလာတာပြီးတော့ဒီအလုပ်သမားတယောက်အနေနဲ့ပေါ့ဘယ်လိုအခွင့်အရေးရှိလဲဘယ်လို rules and regulation တွေရှိလဲဆိုတော့ကျွန်တော်မြန်မာတယောက်ရဲ့အမြင်နဲ့ပြီးတော့ကျွန်တော်ရဲ့ကိုယ်ပိုင် experience နဲ့ပြောပြသွားမှာဖြစ်ပါတယ်ဆိုမြန်မာမှာအချိန်သိမ့်မကောင်းဘူးเนาะလို့ရှိရင်စမှုထန်တဲ့ကိစ္စတွေပိုင်းနဲ့ဆိုတော့လူငယ်တော်တော်များများနိုင်ငံထွက်ဖို့လုပ်နေအောင်เนาะအဲအကြောင်းမလို့ခုချိန်မှာထိုင်အောင်လာပြီးလုပ်မယ်ဆိုလို့ရှိရင်အသုံးဝင်မယ်ထင်တဲ့ဟာလေးပြောပြထားပါတယ်သုံးမယ်လို့လည်းပြောလိုက်ပါတယ်ဒီ channel မှာပထမဆုံးမြန်မာလိုလုပ်တဲ့ vlog ပေါ့เนาะပြီးတော့ဒီဂရုံးကီနေတဲ့ပထမဆုံး vlog ပဲဖြစ်ပါတယ်နေရထိုင်တာနဲ့ပတ်သက်ပြီးတော့ကျွန်တော်တိုက်ခန်းဆိုင်ဖြစ်ဖြစ်ဒီကွန်လိုဆိုင်ပဲဖြစ်ဖြစ်လောဖြစ်ဖြစ်ဒီအကြောင်းဖြစ်ဖြစ်အဲနီးရဲ့နေရာမှာရှာဖြစ်တယ်မြန်မာတွေအများကြီးနေရာပဲတော့အဲ့လိုမျိုးတော့ရှာမနေဖြစ်ဘူးအဓိကကျွန်တော်ဒီကွန်လိုဖြစ်ဖြစ်ဒီတိုက်ခန်းဖြစ်ဖြစ်ရှာလို့ရှိရင်ကျွန်တော်ရှာတဲ့ချက်တွေကတော့ပထမဆုံးကကျွန်တော်အလုံးနဲ့အကြောင်းနဲ့နီးလားဒါမှမဟုတ်ဆိုရင်နံပါတ်2ကတော့ budget နောက်တစ်ခါကျတော့ BTS ဒါမှမဟုတ် MRT ဒါမှမဟုတ် bus ကနေနီးလားဒါအလန့်လျှောက်ရလားအမျိုးကြီးရပေါ့နော်နောက်တစ်ခုကကျတော့ facility ကိုအဆင်ပြေလာအောင်เนาะပြီးတော့နောက်တစ်ဆုံးတစ်ခုကကျတော့ Jackson owner ဖြစ်ဖြစ် condo owner ဖြစ်ဖြစ်သူကအင်္ဂလိပ်လိုပြောတတ်လားအင်္ဂလိပ်လိုပြောလို့အဆင်ပြေလာအောင်เนาะကျွန်တော်ဘာလို့ foreigner friendly ဖြစ်တဲ့ဟာကိုရွေးရလဲဆိုလို့ရှိရင် foreigner ကိုသူတို့ရှိမှနေမယ်ဆိုလို့ရှိရင်လုပ်ပေးရမယ် report ရှိတယ်အဲ့ဒါလုပ်ပေးနိုင်လားတကယ်လို့ငါပြီးတော့မှအဲ့ဒီကိစ္စတွေမလုပ်ပေးနိုင်လို့ရှိရင်ကိုယ်ပါလိုက်လုပ်ရမယ့်ဟာအများကြီးဖြစ်တယ်ဗျပြီးတော့ကိုယ်တိုက်ခံမှာတကူဖြစ်နေတော့ပြောမယ့်ဟာတွေဘာတွေကတော်တော်အဆင်ပြေဖြစ်တယ်ဗျအဲကြောင့်မ foreign friendly ဖြစ်တဲ့ဒီ condo ဖြစ်ဖြစ် apartment ဖြစ်ဖြစ်အမျိုးငါအပေါ်အဆင်ပြေပါတယ်ဈေးအနေနဲ့ကတော့ဒီ Thai မြို့ထဲမှာ apartment ရိုးဆိုလို့ရှိရင်ကျွန်တော်9500 6000 9000လောက်ကနေရှိရပေါ့နော်ပြီးတော့ condo ဆိုလို့ရှိရင်တော့3000လောက်ကနေစပြီးတော့ရှိရပေါ့နော်ဒီမြို့ပြင်ဘက်မှာဆိုလို့ရှိရင်တော့ဈေးသက်သာပြဥမာ9000 8000လောက်နဲ့ရတယ်လည်းပြောရဗျာဒါပေမဲ့အဲ့မြို့ပြင်ဘက်တွေကသွားလာတအားဝေးပြီးတော့ accessible မဖြစ်တော့ကိုအလုပ်ကိုသွားတာနောက်ကျတယ်တအားပင်ပန်းဗျာအကြောင်းလေးပါသွားရဆိုရင်လည်းတအားပင်ပန်းတယ်အဲကြောင့်တော့ကျွန်တော်ဆိုလို့ရှိရင်အဲနီးရဲ့နေရာကွန်ဒိုဖြစ်ဖြစ် apartment ဖြစ်ဖြစ်လို့ပဲအားနည်းဖြစ်ပါတယ်ကျွန်တော်တက်ခန်းရှာမယ်ဆိုရင်ဒီသုံးတဲ့ website တွေကတော့ Runhead တို့ Property Scout တို့အများဆုံးတော့ဖြစ်ပါတယ်နေရာခံရပြီးတော့သွားလာပါတော့ဘန်ကောက်မှာကျွန်တော်အဓိကသုံးတာကတော့ MRT ဖြစ်ပါတယ်အလုပ်ကလည်း MRT ရောက်ပေါ်မှာဆိုတော့ကျွန်တော်တက်ခန်းရွေးတော့ဒီကွန်ဒိုကနေဆင်းလာရင် MRT တန်းရောက်တယ်အဲ့လိုအမျိုးရွေးထားကျွန်တော် MRT ပဲအဓိကသုံးဖြစ်ပါတယ်ပြီးတော့ MRT ရဲ့တခြား train transportation တွေတဲ့ဆိုင်အသေးသက်သာအမှတခြား train transportation တွေဆို personal ဆို BTS ဆိုရှိမယ် airport link လို့ရှိတယ်ပေါ့နော်နောက်ထပ် BTS ကတော့ဈေးတော်တော်ကြီးရလို့ထင်ပါတယ်တခြား transportation တွေနဲ့ bus ရှိမယ် taxi ရှိမယ်ပေါ့နော် taxi မှာဆိုင်က taxi ရှိမယ် car taxi ရှိမယ်နောက်တစ်ခုကကျတော့ tuk-tuk ရှိမယ်ပေါ့နော် tuk-tuk ကတော့ကျွန်တော်တိတ်မစီးပြဘယ်လိုဆိုအမြင်များရတော့တယ်ဒါပေမဲ့ဟို movie app တော့ပါတော့အဲ့ app တွေနဲ့ငားရဟာကြတော့အဆင်ပြေရဗျနည်း safety ဖြစ်တယ်ပေါ့နော်ဟိုဘန်ကောက်မှာ traffic ကတအားကြီးဆိုးရဗျအမှရုံးစင်းချိန်လို့ရုံးတက်ချိန်လို့ဆိုလို့ရှိရင်တော်တော်ဆိုးရဗျအဲကြောင့်မလို့အကယ်လို့နော်မနေ့အဲ့ရခဏတော့ကြာရုံးလုံးအမြန်သွားမယ်ဆိုရင်ဆိုင်ကတစ်စီပဲစီးပို့အဆင်ပြေရဗျဘာဖြစ်လဲဆိုတော့ထိုင်ရဆိုင်ရတအားမောင်းတာဗျလမ်းစီးကန်းနေပါတယ်တိတ်မလိုက်တော့ဗျကျောက်ဆိုဆိုင်ရစီလို့ရှိရင် Grab ကနေခေါ်ရမှာဗျပြီးလို့ရှိရင် Grab လာလို့ရှိရင်ဆိုင်ရအုပ်ထုတ်တောင်းစီရပါတော့ထိုင်လို့ပြောတဲ့နဲ့ပြောပါပြောတဲ့နဲ့လက်ဟန်ချင်းနဲ့လူတွေပြကျွန်တော်အဲ့လိုပဲစီရများပါတယ်ဒါမှမဟုတ်လို့ရှိရင်တအားကြတော့ပေါ့နော်ရိုးရိုးကားတက်ဆီငါမယ်ဆိုလို့ရှိရင်တအားကြရပါတော့
ကျွန်တော်ဆိုလို့ရှိရင်ဘယ်လိုငှားလဲဆိုတော့တောင်းမနေအောင်ပြောတတ်တယ်ဆိုလို့ရှိရင်ကျွန်တော် Euro taxi ပဲငှားရပါတော့တောင်းမနေအောင်မပြောတတ်ဘူးနော်နည်းရှုပ်တယ်ဆိုလို့ရှိရင်ကျွန်တော် Grab taxi နဲ့ပဲငှားတော့ပါတယ်အဲ့ဆိုပို့စင်ပြရဒီမှာ Euro taxi ဆိုလို့ရှိရင်ဗျာဒီစကားပြောရင်ဖြစ်ဖြစ်ထိုင်းစကားမပြောတတ်ရင်ပဲဖြစ်ဖြစ်သူတို့ကဒီမီတာပိတ်မယ်ပေါ့နော်မီတာပိတ်ပြီးတော့ဈေးခေါ်ပြီးတော့ဈေးတင်ပြီးတော့သွားကြအများတယ်ဗျာကိုယ်ခါသွားမယ်ဆိုရင်မီတာရအောင်ဖွင့်ခံအောင်နော်ပြီးတော့မှသွားတော့ပါတယ်သွားလာပြီးတော့စားတော့တာပေါ့နော်စားတော့နဲ့ပတ်သက်ပြီးတော့ကျွန်တော်အကုန်စားရဲဆိုတော့ကျွန်တော်တို့တိတ်ပြင်းတာမရှိဘူးပြီးတော့ကျွန်တော်မြန်မာမှာနေခဲ့တဲ့ထိုင်းစားရေးပါဆိုတော့ကြိုက်တယ်တော့စားပြတယ်ဆိုတော့တိတ်ပြီးတော့ကျွန်တော်တို့ပြဿနာမရှိဘူးထိုင်းမှာစားအဆင်ပြေအောင်နော်ကျွန်တော်အကြိုက်ဆုံးထိုင်းစားကတော့ကပောက်ကိုခိုင်တောင်းမယ်နော်ကြုံရင်စားကြည့်ပါစားကောင်းပါတယ်နောက်တစ်ခုဘန်ကောက်ရဲ့အားသာချက်ကတော့စားအဆုံးရှိရတယ်ဒီဘန်ကောက်မှာနေမယ်ဆိုလို့ရှိရင်ချင်းမိုင်လည်းဆုံးတယ်ပုခက်လည်းဆုံးတယ်ပတရရပါဆိုလည်းတော့ဆုံးတယ်ဘာသာရေးစားမလဲကိုရီးယားအီတလီပြီးတော့ပြင်သစ်စားပြီးလို့ရှိရင်စပိန်စားပြီးမြန်မာစားလည်းတော်တော်ဆုံးတယ်ဗျမြန်မာစားဆိုလို့ရှိရင်ဘန်ဘောဈေးပါလို့ဈေးတော့ရှိရဗျပြီးတော့ဒီဈေးသေးလေးမှလည်းတော်လိုက်ခြင်းတချို့မြန်မာဆိုင်လေးရှိပြလက်ဖက်တို့အစုံမဲ့ဝယ်လို့ရဗျကိုတခါလေးကိုရရပါအောင်ရသေးတယ်ဗျပြီးတော့စားတောက်ဆိုင်တွေက online ရောင်းတာတွေရောဒီ Euro ဆိုင်တွေ Manly Food House တို့ Restaurant area မှာလည်းအများကြီးရှိဗျမြန်မာစားခြင်းတဲ့လူတွေကတော့ထိုင်းမှာဒီဘန်ကောက်မှာဆိုရင်အဆင်မပြေပါဗျမြန်မာစားရေးကျွန်တော်ထင်တော့ထိုင်းစားရေးထင်နေဈေးကြီးလို့ဗျစားတောက်ဆိုင်မှာစားရတဲ့ပုံစံပေါ့နော်ထိုင်းမှာစားတောက်ကတော့ကိုချဲလို့ကုန်တယ်ဗျဟိုမှာလမ်းဘေးမှာဖြစ်ဖြစ် cafeteria တွေမှာဖြစ်ဖြစ်ဒီ canteen တွေမှာဖြစ်ဖြစ်50ဘတ်50လောက်နဲ့စားလို့ရတယ်ဟိုမှာကိုတီကိုထမင်းကြော်ဖြစ်ဖြစ်ဘတ်50လောက်စားတော့ဒါမှမဟုတ်ရှင်လေဒီ Central Port ဆန် Paragon တို့မှာတော့ပြီးတော့ဆိုင်ကြီးမှာ200 300လောက်နဲ့ပေးစားလို့ရတယ်ဗျအဲ့တော့ကိုစားသလိုချွေတာလို့အစားတော့တော့ချွေကြလို့ရတယ်ဗျကျွန်တော်ထိုင်းမှာတခုတတိထားမိတာထိုင်းကဒီအစားတော့စီနှုံးနေတအားကြီးတက်မတော့ဗျကျွန်တော်ဒီလောက်ကဒီ9ဘတ်တို့6ဘတ်9ဘတ်10ဘတ်လောက်အထိပဲနည်းနည်းပွားတက်သွားဗျလောက်အရင်တက်သွားတာမရှိဗျဒီစီနှုံးကတော်တော်ကြာပြီဗျဒီထိုင်းမှာတိတ်ပြီးတော့ချက်မစားပြဗျဘာဖြစ်လဲဆိုတော့ကျွန်တော်ဝယ်ရချန်ရတာနဲ့ပြီးတော့ပြင်ရဆင်ရတဲ့ကျွန်တော်ချက်တယ်ဆိုရင်တခါလေးတအားအများကြီးစားချင်မှာဥမာချက်သားဆိုလေချက်သားအများကြီးစားချင်မှာကိုပေါ့ဝယ်ချက်ဖြစ်တယ်တော်တော်များများတော့ရုံးသားမှာဖြစ်ဖြစ်ကြောင်းသားမှာဖြစ်ဖြစ်တော့စားဖြစ်ပါတယ်ပြီးတော့ပို့ပြီးတတ်လို့ထင်ပါတယ်ထိုင်းမှာကတော့ချက်စားအထက်ဝယ်စားပို့ပြီးတတ်ပါတယ်အဲ့တော့ကျွန်တော်အလုပ်ဘယ်လိုရှာခဲ့တယ်ပေါ့နော်ကျွန်တော်ဒီထိုင်းကျောင်းမှာကျတော့ဘာမှအရင်မာစတာတက်တယ်ပေါ့နော်မာစတာတက်ပြီးတော့ကျွန်တော် research assistant အနေနဲ့ကျွန်တော်ရဲ့ advisor မှာပြန်လုပ်တယ် research assistant လုပ်နေတော့မှကျွန်တော်စာရေးဖတ်တယ်ပြီးတော့အလုပ်လည်းတော်တော်များများရှောက်တယ်ပေါ့နော်ကျွန်တော် fee နဲ့ဆိုင်တဲ့ဒီ web developer fee အလုပ်တွေတော်တော်များရှောက်တယ်ဗျရှောက်လို့တော်တော်ကြာတယ်အလုပ်ရှာမရအောင်ဗျအဲ့နဲ့နောက်ဆုံးတော်တော်ကြာတော့မှထိုင်း company တခုနဲ့အလုပ်ရသွားတယ်ပေါ့နော်ထိုင်းမှာဘယ်လိုအလုပ်ရှာရမလဲဘယ်လို website တွေသုံးမလဲဆိုတာကျွန်တော်ဒီ video တခုလုပ်ပြီးသားရှိပါတယ်အဲ့ဒါလေးကြည့်ချင်လို့ရှိရင်ဒီ link မှာဒီအပေါ်မှာ link လေးပေါ်လာပါတယ်အဲ့မှာကြည့်လို့ရပါတယ်နောက်တစ်ခုကကျွန်တော်အလုပ်ရသွားတဲ့ website ကတော့ job top ကန်ဖြစ်ပါတယ်အခုဒီ Facebook မှာလည်းတက်လာရပါတော့အဲ့ဒီ job TV ဆိုတာကျွန်တော်ရှောက်တယ်အများကြီးရှောက်တယ်အဲ့မှာလည်းဒီအလုပ်တွေအများကြီးခေါ်ရပါတော့ဒါပေမဲ့တကယ်အလုပ်ရတော့ကျွန်တော် job top cam ကရတာပေါ့နော်ဒီ job TV ကတိတ်ပြီးတော့ interview ပဲလည်းမရအောင်ဗျာပြီးတော့ link နေပါဆိုတော့ကျွန်တော်တို့အဆင်ပြေဘူးဗျာကျွန်တော်ရတော့တဲ့အလုပ်ဆိုရင်လည်းကျွန်တော်ရှောက်တာတော်တော်ကြာပြီဗျာဒီ application မှာသူတို့ခေါ်တော့မခေါ်တော့ဘူးเนาะ IP ရပြီးတော့ပြီဆိုတော့ပြီးတော့မှကျွန်တော်ဖုန်းလမ်းခေါ်တော့မှဒီကျွန်တော်ဘယ်သူလဲပေါ့နော်ဒီပြီးတော့မှသူတို့ company ပြောတယ် company ပြောပြီးတော့မှကျွန်တော်ဒီ interview chain နဲ့เนาะ interview chain ပြီးတော့မှကျွန်တော်interview ဖြေပြီးတော့မှကျွန်တော်ရဲ့ transcript တွေ degree ပို့ပြီးတော့ကျွန်တော်အလုပ်ရတော့ပါเนาะကျွန်တော်ရောက်သွားတဲ့အလုပ် interview တော့ online မှာပဲလုပ်ဖြစ်တယ်ပေါ့နော် online မှာလုပ်ဖြစ်ပြီးတော့ဒီကျွန်တော်ဘာမိလဲဆိုတော့ဒီအရင်တော့လုပ်ဖို့တဲ့ဟာတွေမြင်ပြီးတော့ဒီထိုင်းမှာ blog ကြပြီးလဲထိုင်းစကားပြောတတ်လားပြီးလို့ရှိရင်ကိုနေရဘယ်နေရလဲပေါ့နော်ဒီထိုင်းမှာဘယ်နေရာမှာနေရလဲပြီးလို့ရှိရင်သူအလုပ်နီးရနေရနဲ့လုပ်ကိုလာနိုင်မလားကျွန်တော်အလုပ်နီးရနေရနဲ့ရွှေ့မယ်လို့ပြောလိုက်တယ်ပေါ့နော်ကျွန်တော်နေရထိုင်တာလဲနဲ့တက်ဆိုင်ပါတယ်အလုပ်သွားတာတအားဝေးရဆိုလို့ရှိရင်သွားတာအကြပါတယ်အဲ့နဲ့အလုပ်ရပြီးတော့ကျွန်တော်ဒီ visa process စလုပ်ရတယ်ပေါ့နော်ကျွန်တော်ထိုင်းမှာတရားဝင်လုပ်မယ်ဆိုလို့ရှိရင် work permit ကော non immigrant
business visa နဲ့ NB visa ပေါ့နော်အဲ့နှစ်ခုလုံးလိုပါတယ် NB visa ကိုပထမဆုံးရှောက်မယ်ဆိုလို့ရှိရင်ထိုင်းနိုင်ငံနဲ့ရှောက်လို့မရဘူးเนาะဥပမာထိုင်းနိုင်ငံနဲ့ရောက်ပြီးထိုင်းနိုင်ငံနဲ့တခါတန်းရှောက်လို့မရဘူးတော့ဒီလာကိုဖြစ်မြန်မာဖြစ်တခြားနိုင်ငံကနေပြီးတော့ရှောက်ရတယ်ပေါ့နော်ကျွန်တော်အဲ့ချိန်က education visa and immigrant education visa နဲ့တော့ဒီထိုင်းမှာပဲပြောင်းလို့ရမှာကြည့်ကြည့်ဗျဘာဖြစ်လို့တခြားနိုင်ငံထွက်ရမှာပတ်စံနဲ့ကုန်နေဗျအဲ့တော့ပြောင်းလို့ရမလားဘာညာလိုက်ကြည့်တယ်အဆင်ပြေမှန်းပြီးတော့မှတော့လာကိုသွားပြီးတော့ visa ရှောက်ပြတယ်နော်ဒီ education visa နဲ့ work visa ကိုဘယ်လိုပြောင်းလဲ video လုံးစေချင်လို့ရှိရင်ကျွန်တော် comment မှာရေးခဲ့ပြလို့ရပါတယ်လာမှာ visa ရှောက်ပြီးကျွန်တော်3လရတယ်အဲ3လရပြီးတော့မှဒီထိုင်းနိုင်ငံနဲ့ပြန်ပြီးပေါ့နော်နိုင်ငံနဲ့ရောက်ပြီးတော့မှ work permit တွေ tax ID social security ပေါ့နော်အဲ့ဒီဟာတွေအကုန်လုံးကုမ္ပဏီဘက်ကလည်းလုပ်ပေးရပြန်အဲ့နဲ့ visa 3လကုန်ကနေ1လအလိုလောက်ကြာတော့ကျွန်တော် visa ကို extend လုပ်ရတယ်ပြန်ဒီထိုင်းမှာလုပ်တဲ့ထဲမှာအခက်အခဲဆုံးဟိုပြောပါဆိုရင်တော့ကျွန်တော်ဒီ3လကုန်ပြီးတော့ immigration မှာ visa extension တော့လုပ်တဲ့အချိန်မှာစိတ်လက်တော်ညရဗျာကျွန်တော်အရင် education visa နဲ့တော့အလောက်မရဘူးဗျာဟိုမှာ visa type ချိန်တာဖြစ်ဖြစ်ကျွန်တော် student ကနေပြီးတော့ research assistant ချိန်တာဖြစ်ဖြစ်ပြီးတော့ဒီ visa extension တော့ဖြစ်ဖြစ်အလောက် immigration အလောက်မရဘူးဗျာအရင်လဲဆောင်းရတာမျိုးအရင်လဲကြာတာမျိုးမရှိဘူးဒီအလုပ်လုပ်ဖို့ဒီ business visa နဲ့ဟိုတော်တော်ရှိတယ်ပြီးတော့တော်တော်လေးကြာတယ်ဗျာဆောင်းရကျွန်တော်ပထမဆုံး point အနေနဲ့ကျွန်တော် company မှာအလုပ်ရတာပဲအဲ့တော့ဒီကျွန်တော် company ကလည်းဒီ process တွေပါတယ်အရင်မသိဘူးနော် extension တော့ကျွန်တော်ပထမဆုံးသွားတော့ဒီကျွန်တော် company က service တွေကျွန်တော်ပေးလိုက်တယ်ဗျာကျွန်တော်အဲ့နဲ့အဲ့ immigration သွား QA တွေယူပြီးတော့ရောက်တော့ထိုင်ပြီးတော့ကျွန်တော်လည်းရောက်တော့ officer တွေတော့ဘာပြောလဲဆိုတော့ဒီ company ကလူတွေရောမပါဘူးလားပေါ့နော်ပြီးတော့ဒီ low attach စာရနေဗျာတပုံပဲအများကြီးပဲအဲရေးပြီးတော့ကျွန်တော်ပြန်လုပ်လိုက်တယ်ပေါ့နော်ကျွန်တော်ဒီလောက်က business visa extension တော့မယ်ဆိုလို့ရှိရင်ဒီ education visa extension တော့လို့မျိုးကျွန်တော်တယောက်တည်းသွားနေဗျာပုံမှန်အပြင်ကျွန်တော်ဒီရုံးကလူတွေဖြစ်ဖြစ် HR ဖြစ်ဖြစ်ဒီ agent တွေဖြစ်ဖြစ်အမြင်ပါတယ်ဗျာအဲ့တော့နောက်တစ်ခေါက်ထပ်သွားကျွန်တော် HR ပါတယ်ကျွန်တော် manager ပါတယ်ကျွန်တော်သွားတော့ Q ကလည်းဒီအရင်တစ်ခေါက်ယူပြီးသား Q ပဲကျွန်တော်ထပ်ပြရတယ်အဲ့ချိန်မှာ Q ကလည်းတော်တော်ကြာတယ်တော်တော်ကြာပြီးတော့တော်တော်လေးရှိတယ်ဗျာဟိုမှာအရင်တစ်ခေါက်လိုပဲဟာတွေယူသွားရဗျာယူသွားပြီးတော့လည်းပြီးတော့ထပ်လုပ်ပြီးရဆိုပြီးနောက်တစ်ခုထပ်ယူလာခဲ့အဲ့တော့တစ်ခေါက်ပြီးတစ်ခေါက်ဗျာလို့ရှိရင်ဒီကျွန်တော်ရဲ့ company မှာရှိတဲ့လူတွေမှာထိုင်းတခြားထိုင်းနေနဲ့ပြီးတော့ CEO နဲ့လို့တပုံရရတယ်ဗျာတပုံရပြရယူပါပြီးတော့အဲ့ပြန်လဲပြအောင်နောက်တစ်ခေါက်ကျတော့ကျွန်တော် HR နဲ့ဒီလိုက်လုပ်ပြီး HR နဲ့တပုံထည့်ရခိုင်းပြီးတော့ထပ်ပြန်လာခိုင်းတယ်ဗျာပြီးတော့ကျွန်တော်နာမည်ကိုလည်းကျွန်တော်နာမည်ချိန်ဘူးသေးလာပါပါအဲ့လို special မေးရဗျာဒီရမေးပြီးတော့4-5ခေါက်လောက်ပြီးမှကျွန်တော် visa extension ရရမှာနော်ရတော့လေဒီသူတို့ဒီမှာရေးထားပြီးတော့ဟိုဒီ process ကို processing လုပ်နေရပါတော့ဒါပေမဲ့ပြီးတော့နောက်ဘယ်လောက်ကြာရင်ပြန်လာခဲ့ပါဆိုပြီးတော့အဲ့ service လေးနဲ့ပြီးရင်နောက်ဘယ်လောက်ကြာပြီးတော့ပြန်လာတော့ကျွန်တော် visa ဒီ extension တိုးပေးထားရပါတော့ကျွန်တော်အဲ့ visa extension တိုးတဲ့အချိန်တော့တော်တော်စိတ်ပူရဗျာဘာဖြစ်လဲဆိုတော့အလုပ်ကရရဒါပေမဲ့ extension တိုးလို့မရလို့အလုပ်ထုတ်ခံရပါဘူးဖြစ်မှာဆိုပြီးတော့ကြောက်တယ်ဗျာဒါပေမဲ့အလုပ်ကလည်းဒီ support ပေး CEO တွေ manager တွေ HR တွေအစားတခြား support ပြီးလိုက်လို့ပြီးလို့ကျွန်တော်အဆင်ပြေသွားပါတော့အဲကြောင့်မလို့ဒီထိုင်း company မှာစပြီးတော့ show started တွေပေါ့သွားပြီးတော့ interview ရပါဆိုလို့ရှိရင်သူကဒီရတဲ့ဟာနဲ့အခုရှိနေတဲ့ဟာနဲ့အရင်လုပ်ပေါ့နော်ပြီးတော့3လကြာပြီးတော့မှ work permit ပေးမယ် visa ပေးမယ်ဆိုလို့ရှိရင်တိတ်တော့ဖြစ်နိုင်မယ်ဘာဖြစ်လို့တို့မှာ resource မရှိရပဲဖြစ်ဖြစ်ဒီ process ရှုပ်တာကိုဒီ handle မလုံးနိုင်တာဖြစ်ပေါ့နော်ပထမဆုံးရှိနိုင်တယ်ရေလို့ပြီးတော့မှ change မယ်ဆိုလို့ရှိရင်တိတ်အဆင်ပြေပါလို့ဆို immigration မှာကျရင်တအားရေးပြီးတော့တို့ဘက်က proof တွေ test တွေတအားပြရတယ်ဆိုတော့အားကြောင့်မလို့အဲ့တခုကိုတတိထားကြည့်စမ်းပါတော့ဒီ time မှာအလုပ်ရှာရပါတော့အလုပ်ရှာလို့ရှိရင်ကိုလုပ်ချင်တဲ့ company ဖြစ်ဖြစ်ကိုနဲ့ interview နေတဲ့ company ဖြစ်ဖြစ်ကိုရသွားတဲ့လုပ်ဖြစ်ဖြစ်ဒီ company ရဲ့အကြောင်းเนาะ company ဘယ်လောက် resource ရှိရယ် company ဘယ်လောက် revenue ရှိရယ် Thai company လားဘာ company လားမျိုးရှိရယ်ဒီ Thai website ရှိပါတယ်ဥပမာကျွန်တော် job TV မှာ company တစ်ခုတွေ့ရပါတော့ company တွေ့ပြီး company ရဲ့ information ကြောင့်သိချင်လို့ရှိရင်ကျွန်တော်ကြည့်ရတဲ့ website ရှိပါတယ်ဥပမာဒီ website ပါ datawarehouse.dpt.go.th ပေါ့နော်ဥပမာကျွန်တော်ဒီလောက်ရှာရပါတော့ကျွန်တော် DB မှာဖြစ်ဖြစ် website တစ်ခုမှာလောက်ရှာရဲအဲ့မှာဆိုလို့ရှိရင်ကျွန်တော်ဒီမှာတွေ့ပါတော့ဒီ Visa AI Company Limited ပေါ့နော်ကျွန်တော်ခုကြည့်မယ်ခုပြီးတော့ဒီမှာဒီထက်မှာဆိုလို့ရှိရင်
ကျွန်တော်ဒီ company အကြောင်းသိရမှာเนาะ Visa AI Company Limited ဒီဘယ်မှာစပြီး register လုပ်တာလဲသူက8 February 2022မှာ register လုပ်တယ်ပြီးတော့ဒီ register capital ကဘယ်လောက်ရှိလဲပေါ့နော်ပြီးတော့ business size က S ကျွန်တော် small လို့ထင်တယ်ဗျပြီးတော့ဒီမှာ research and experimental development on engineering and technology တခုပေါ့နော်ပြီးတော့ financial information နဲ့သူ financial information နဲ့ကြည့်လို့ရတယ်ဗျဒီမှာ public ရတဲ့ information ပေါ့နော်ပြီးတော့ဒီ Thai company လားဘာ company လဲပေါ့နော်ဒီတော်တော်များများကြည့်လို့ရတယ်ဗျကျွန်တော်ဒီ website ဒီမှာအလုပ်ကြည့်ပြီးလို့ရှိရင်သူ့ company site ဘယ်လောက်ရှိလဲသူတို့အချင်းပြင်းနေလားမပြင်းနေလားလို့ခွဲခြားလို့ရအောင်เนาะပြီးတော့အခု Thai မှာ company မှာလုပ်တဲ့ experience ကိုပြပြချင်ပါတယ်ကျွန်တော် Thai company မှာလုပ်ခဲ့ရဆိုတော့ကျွန်တော် team မှာ Thai နေပဲဗျာဒါပေမဲ့ဒီ CEO တို့ manager တို့ပြီးတော့ဒီကိုယ် team lead တို့ကကျွန်တော်တော်တော် support ပေးပြီးတော့အဆင်ပြေအောင်လုပ်ပေးတယ်ပေါ့နော်အဲ့တော့ကျွန်တော်လုပ်သမျှအလုပ်တွေမှာပေါ့နော်ဒီအဆင်ပြေဆုံးအလုပ်လုပ်အောင်ပြောပြရပါတယ် company မှာအဲ့ company မှာလုပ်ရတယ်ဆိုတော့ပြောရပါတော့ဒါပေမဲ့ဒီ payment တာတို့ stretch ရှိတာတို့ overtime လုပ်ရပါတော့သူကလည်းသူတို့ရှိရဗျာဒီ company မှာမဟုတ်ဒီ health company မှာလုပ်လဲရှိရဗျာကျွန်တော်မြန်မာမှာလုပ်တော့ရှိရဗျာတခုရှိတာကျွန်တော်ထိုင်းလို့တအားကြီးလည်းပြောတော့ဗျာလုပ်ငန်း3လောက်ထိမရဘူးဗျာဒီ euro တန်ပြောလောက်ပဲရဆိုတော့ကျွန်တော်တင်မှာတချို့ member တွေကအင်္ဂလိပ်လိုပြောတယ်တချို့ member တွေကအင်္ဂလိပ်လိုမပြောတယ်ဘူးအဲ့တော့သူတို့ ਨੇ တိုက်ရိုက်ပြောရမှာဆိုလို့ရှိရင်တခြားပြောတတ်တဲ့လူတယောက်နဲ့အဲ့လိုခေါ်ပြီးပြောပေါ့ဗျာအဲ့လိုရှိတော့အနေတော့ကတိကောဖြစ်တယ်ဗျာသူကိုကလည်းသူပြောမြသူကလည်းကိုပြောမရနဲ့အမျိုးရောရှိရဗျာအဲကြောင့်မို့ဒီ Thai မှာလာလို့မဆိုလို့ရှိရင်အနည်းဆုံး Thai စာတက်လို့ရှိရင်ကိုတပန်းတာရပါတော့ဒီအလုံးလုံးရင်လည်းအဆင်ပြေလို့ရအောင်နော်ပြီးတော့ဒီ Thai company ကြောင့်များတည်ရသူတို့ကအပြင်သွားစားတော့ကြရကျွန်တော် company ဆိုလည်းတစ်လတစ်ခါတော့ကိုသွားစားရမှာစုကီတီနွိုင်းတော့ဒီအကင်တော့ဂျပန်သားလို့ဆိုတော့ခဏသားစားပြီးလို့ရှိရင်တောက်တာတော့ခဏတောက်တယ်ဗျာဒီတောက်တာနေလို့မတောက်တာတော့တစ်ခါလေးကြာရင်လည်းဒီ weekday ပုံမှုနေလို့မျိုးလည်းတောက်တယ်တောက်တာပဲဗျာအဲ့တော့တောက်တဲ့လူဆိုလို့ရှိရင်တော့တော်တော်အဆင်ပြေရမယ်ကျွန်တော်ထိုင်းမှာအလုပ်လုပ်တော့ကိုလာစားရအောင်နော်ဒါပေမဲ့ကိုဘက်ကပေးရမယ့် high လည်းရှိပါတယ်အဲ့ဒါတွေကတော့ဒီtax အခွန်ဆောင်ရပါတော့နောက်တစ်ခုက social security fee ပါဒီ social security fee ကတော့ကိုလာစားတွေကနေအမြဲ950လောက်ပါတယ်ဒီ line လောက်တော့ပေါ့နော်နောက်တစ်ခုကကျတော့အခွန်ဆောင်ရမှာ tax ပေါ့နော်ပထမဆုံးကျွန်တော်တို့အလုပ်လုပ်ပြီးဒီထိုင်းရောက်ပြီးစလုပ်ပြီးလို့ရှိရင်ဒီ company ကကျွန်တော်တို့ဒီ tax အတွက် tax ID ရအောင်ဒီရုံးမှလိုက်လုပ်ပေးတော့เนาะအဲ tax ID ရောက်လို့အဲ salary လေးရတယ်အဲ salary လေးကိုမပြောင်းပြတင်ထားမှာအဲမှာပါတဲ့ number လေးရှိပါတယ်အဲ့ဒါနဲ့ကျွန်တော်ဒီ tax ဆောင်ရမယ့်အချိန်ရောက်ရင်ဆောင်ရပါတော့ tax ကဆောင်တဲ့ပါတယ်ဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်နောက်အလုပ်လျှောက်တော့နောက်အလုပ်လျှောက်လို့ရှိရင်ဒီ immigration တွားပြီးတော့လျှောက်လို့ရှိရင်ဒီအရင်တော့လုပ်ခဲ့တဲ့ဟာမှာ tax ဆောင်ထားလားပါလားအမျိုးမေးပြီးတော့ဒီနည်းရစ်တယ်တော့เนาะအဲကြောင့်တော့ကိုဘက်က tax ဆောင်ထားကောင်းပြီးတော့သူတို့နိုင်ငံရဲ့ regulation ဆိုတော့သူတို့နိုင်ငံရဲ့ regulation အတိုင်းလုပ်တာပိုကောင်းပါတယ်ပြီးတော့မြန်မာကနောက်ဆုံးကောက်တဲ့ဒီ tax ဆိုတော့ပေးရခြင်းမအောင်ဖြစ်နိုင်မှာပေးရခြင်းမအောင်ဘာဖြစ်လို့ဆိုတော့မတရားကောက်နေဖြစ်တဲ့အတွက်ပေးလိုက်ရင်သူတို့ဒီစစ်တပ်ချီကိုရောက်သွားမှာဆိုတော့ဖြစ်နိုင်ရင်မဆောင်ကောင်းတယ်။ test ကိုပဲချိန်ဆောင်ရမလဲဆိုလို့ရှိရင်အချိန်ကတော့တစ်နေ့กว่าတယ်ဒါပေမဲ့ပုံမှန်အဖြစ်တော့ April အစောပိုင်းလောက်ဆောင်ရဗျ။ test ကိုဘယ်လိုလုပ်ရဆောင်ရမလဲဆိုလို့ရှိရင် Thai employer ကနေဆိုတော့ပတ်စံရနေအောင်နော် legally လုပ်နေဆိုလို့ရှိရင်ဆောင်ရပါမယ်။ဆောင်တဲ့နေရာမှာ calendar year ပေါ့နော်ဒီတစ်နှစ်မှာရ180တဲ့ပုံနေသွားလို့ရှိရင်ဆောင်းပါမယ်ဒီဆောင်းမဲ့ percentage ကတော့တစ်နေ့กว่าတယ်ဗျာအဲ့တော့သူတို့ရဲ့ဒီ website ကျွန်တော် website comment မှာလည်းဖြစ်ဖြစ်ဒီ link ကိုဒီ video မှာလည်းကျွန်တော်ပြပေးထားပါမယ်အဲ့မှာဝင်ကြည့်လို့ရပါတယ်ကျွန်တော်ဒီနောက်ဆုံးတွေ့ရတဲ့ဟာတွေကတော့ net income က3ညနေပြီးတော့တသိန်းခွဲအဲ့တသိန်းခွဲအတွင်းဆိုလို့ရှိရင်ဆောင်းရမလို့ exam လုပ်ပေးတော့เนาะဒါပေမဲ့ကိုလာကတသိန်းခွဲကနေစပြီးတော့ဒီ3သိန်းအထိဆိုလို့ရှိရင်စားဆောင်ရပါမယ်ဘယ်လောက်ဆောင်ရမလဲဆိုလို့ရှိရင် 5% ဆောင်ရပါပဲပြီးတော့ကိုမှနှုတ်လို့ရလေရှိရဲနှုတ်လေဥမာ private hospital မှာပြဖို့ premium health insurance ဝယ်ထားရဆိုလို့ရှိရင်ဒီ insurance ဝယ်ထားတဲ့ဟာ amount အတိုင်းကိုနှုတ်လို့ရတယ်ပေါ့နော်ပြီးတော့တခြား auto နှုတ်တော့အဲ့ဟာလည်းရှိရဗျအဲ့တော့ဒီ time မှာ tax ဆောင်ရတယ်တော့ခက်တယ်ဗျကျွန်တော် tax ဆောင်တော့ကျွန်တော် lawyer နဲ့ပဲလုပ်ခဲ့ဘူးเนาะကျွန်တော် tax ဆောင်လာလဲ online မှာပဲဆောင်လို့ရတယ်ဗျအဲကြောင့်ဒီ tax နဲ့ပတ်သက်ပြီးဖတ်ချင်တာပဲဖြစ်ဖြစ် tax ဆောင်တာပဲဖြစ်ဖြစ်ကျွန်တော်ဒီ website တွေမှာဝင်ကြည့်လို့ရပါတယ်
နောက်တစ်ခုကျတော့ rights and regulation ပေါ့နော်ကိုမှရပိုင်ခွင့်တွေပါရှိတယ်ပေါ့ထိုင်းမှာကျွန်တော်ဒီအလုံးလုံးနေတော့လက်စာတွေကပြီးထားရရှိတယ်လို့ဟိုပြန်ရတယ်လည်းဟာလည်းရှိပါတယ်များသောအားဖြင့် social security အနေပြန်ရတဲ့ benefit တွေပေါ့နော်ဒီပထမတစ်ခုကကျတော့ဘာလဲဆိုတော့ dental cost coverage ပေါ့နော် social security ကိုတေချာပြီးထားတယ်ပြီးတော့ legally လုံးနေဆိုလို့ရှိရင်ကျွန်တော်ဒီ dental coverage ကတစ်နှစ်ကို900ရပါတယ်ကျွန်တော်ဆိုလို့ရှိရင်ဘာတောင်းလဲဆိုတော့သွားကြောက်ချစ်တာတောင်းပြတယ်ပေါ့နော်ထိုင်းမှာလောက်ကမြန်မာနဲ့ဆိုင်တော့နည်းနည်းစီးကြီးရဗျာအဲ့တော့ဒီ social security benefit 900တောင်းပြလို့ပေါ့နော်ဥပမာ clinic ကိုသွားရဆိုလို့ရှိရင်အခုမှ social security ရှိတယ်အဲ့နဲ့လုပ်လို့ရတာပေါ့နော် maybe လုပ်လို့ရတယ်ဆိုလို့ရှိရင်အဲ့ဟာကိုလုပ်ပြီးလုပ်ရပါတယ်ပုံမှန်အဖြစ်တော့ကျွန်တော်နည်းနည်းထပ်ပေးရဗျဥပမာ900ထပ်ကျော်လို့ရှိရင်ကို% နဲ့ကိုပေးရပါတယ်နောက်တစ်ခုကကျတော့ health benefit ပါ health benefit ကဘယ်လိုလဲဆိုတော့ကျွန်တော်ဒီ social security card ရတော့ကျွန်တော် number တွေပါနဲ့ company ကကျွန်တော်စေရုံ list တွေပြအဲ့ list တွေတခုရွေးပြီးတော့သူ recommend တခုပေးရဗျအဲ့တော့ကျွန်တော်ရွေးပြီးတော့အဲ့ဒါနဲ့ကျွန်တော် social security နဲ့ register လုပ်ပေးရဗျတခုဖြစ်လို့ရှိရင်အဲ့စေရုံမှာကျွန်တော်တော့ပြလို့ရတယ်ပေါ့နော်ဒါပေမဲ့အဲ့တော်တော်များအစိုးရစေရုံတွေပဲရတယ်အစိုးရစေရုံတွေ emergency room နဲ့တော်တော်ဆောင်ရဗျအကြာရွေးဆောင်ပြီးကိုမှနားကြိုက်ခဲတဲ့ဆိုရှင်တော်တော်အကြာနဲ့ဒါဆင်းရဗျအဲ့ကျွန်တော်ဒီ health insurance ဝယ်ပြတယ်ဗျဒီဥမာ AIA health insurance ဝယ်ပြတယ်ဝယ်တော့ဘာဖြစ်လဲဆိုတော့ကျွန်တော်ဒီ Bangkok hospital တို့ private hospital မှာပြလို့ရတယ်ဗျကျွန်တော်ဝယ်ထားတာအကုန်လုံးတော့ cover မဖြစ်ပေမဲ့တော်တော်များများ cover ဖြစ်တယ် insurance ကဝယ်ဆိုလို့ရှိရင်လည်းကို test ပေးတဲ့အထဲမှာနှုတ်လို့ရတယ်ပေါ့နော်ကဲလို့ private insurance ကိုပေါ့ဝယ်ခြင်းနဲ့ Bangkok မှာဝယ်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်မေးလို့ရပါတယ်ကျွန်တော် agent အတီးနဲ့ refer လုပ်ပေးပါမယ်တချို့ company တွေကျတော့ group insurance တွေပါဝယ်ပေးရဗျာကျွန်တော် company ကကျတော့ကျွန်တော်တနည်းကြော်မှာဝယ်ပေးရဆိုတော့ကျွန်တော်မရလိုက်ဘူးเนาะအချင်းတော့တတိယတစ်ခုကတော့ကိုအလုပ်ထွက်သွားပြီးပတ်ဆိုင်ရတာပါဥပမာကိုဒီအလုပ်ကထွက်သွားပြီးလို့ရှိရင်နောက်အလုပ်မရခင်ဆက်ချအတွင်းပေါ့เนาะအတွင်းမှာကိုနောက်ဆုံးလစာရဲ့ 30% ဒါပေမဲ့ပတ်တထောင်ခွဲတဲ့မပိုတဲ့ amount ကို3လအထိရပါတယ်အဲ့ဒါကိုလိုချင်လို့ရှိရင်ကို resign letter ဖြစ်ဖြစ်ကိုထွက်သွားပြီဆိုရယ် proof ကိုယူပြီးတော့ Department of Labor မှာသွားလျှောက်လို့ရပါတယ်ဒီနေရာမှာ change လို့ပြောမလား fair မဖြစ်တာလို့ပြောမလားကျွန်တော်အမြင်နဲ့ပေါ့နော် fair ဖြစ်လို့ထင်တယ်ပါတယ်ပြီးတော့ foreigner အတွက် change တခုရှိပါတယ်အဲ့ဒါကျွန်တော်ပါလဲဆိုလို့ရှိရင် foreigner ဖြစ်လို့ရှိရင်ဒီ Department of Labor မှာကိုယ်တိုင်သွားယူရတာပါဒါပေမဲ့ Thai ဆိုလို့ရှိရင်ဒီ online ကယူလို့ရတယ်ပေါ့နော်သူတို့ application တွေရှိတယ်အဲ့ဒါနေယူလို့ရတယ်ပြီးတော့ကိုအလုပ်ထွက်သွားပြီဆိုတော့မှအလုပ်မရှိခင်စကြဆိုလို့ရှိရင်ကိုကနီးနားဆိုလို့ရှိရင် visit visa နဲ့လာယူလို့ရတယ်ဒါပေမဲ့ကိုကတခြားဝေးနေရတော့လာဖို့အဆင်ပြေဆိုလို့ရှိရင်ဘလို visa နဲ့နေမယ်ပေါ့နော်တတောင်ခွဲနဲ့ visa ကြေးပါနဲ့အဆင်ပြေလာအောင်နော်အဲ့လိုတော့တစ်ချက်ချင်းရပါတယ်နောက်ပြီးတော့ visa သတိထားပါမယ်ကိုအလုပ်ထွက်ပြီးလို့ရှိရင်ကိုမှာကိုရှိနေတဲ့ visa ကိုနောက်ဆုံး cancel လုပ်ရပါတယ်ထိုင်းမှာဒီ company တွေသူတို့ Department of Labor ကချပေးထားတဲ့ဟာပေါ့နော် sick leave ဘယ်လောက်ရှိရမယ် annual leave ဘယ်လောက်ရှိရမယ်ဆိုတာရှိပြီးသားပြီးတော့အလုပ်ချိန်ရလည်းဘယ်လောက်ပဲရှိရမယ်ဆိုတာရှိပြီးသားပေါ့နော်ဒါပေမဲ့ overtime တွေပါရကြတော့ဒီ company နဲ့ကိုယ်နဲ့ agree လုပ်ထားတဲ့အတိုင်းပဲပေါ့နော်ကျွန်တော် company ကကြတော့တော်တော်များများအဆင်ပြေရပေါ့နော် flexible ဖြစ်တယ်ပြီးတော့ lower အတိုင်းအဆင်ပြေတယ်အဲကြောင့်မလို့ကျွန်တော်နဲ့ Thai company တိုင်းမှာဘာပြဿနာမှမရှိဘူးဒါပေမဲ့တချို့ company တွေပေါ့နော်အဆင်မပြေဘူးတော်တော်ပုံကြရတယ်လုပ်တယ်ဆိုလို့ရှိရင်တိုင်လို့ရပါတယ်ဒီမှာတိုင်လို့ရတယ်ဆိုလို့ရှိရင် Department of Labor Protection and Welfare မှာတိုင်လို့ရပါတယ်ကျွန်တော် company မှာတော့လို့တိုင်တာမရှိဘူးဗျာဒါပေမဲ့တချို့ company မှာကျွန်တော်ကြားထိုင်းနေဆိုလို့ရှိရင်ခဏတိုင်နေကြဗျာလို့တိုင်လို့ရှိရင်သူတို့အဲ့ဒီ department နေပြီးတော့လာစစ်တယ်ဗျာ company ဟိုဒီတချို့လူတွေကို interview လုပ်ပြီးတော့တေချာစစ်တယ်ဗျာအဲ့တော့ဘောင်တွင်ရမလုပ်ဘူးဆိုလို့ရှိရင် Department of Labor Protection and Welfare ကိုတိုင်လို့ရပါတယ်။ Thai မှာကိုအလုပ်လုပ်တာပဲဖြစ်ကိုယ့်ရဲ့ rights တွေကိုဒီပို့ကောင်းပါတယ်ပြီးတော့ Thai နိုင်ငံလောအကြောင်းလည်းဒီပို့ကောင်းပါတယ်။ကျွန်တော်အားကြောင့်ပုံမှန်အဖြစ်ဆိုလို့ရှိရင်ကျွန်တော် lawyer နဲ့ပဲတိုင်ပင်ဖြစ်တယ်ဗျာ။အဲ့တော့ပို့ပြီးတော့ကိုယ့်ဘက်က save ဖြစ်တယ်ပြီးတော့ကိုဘာရပိုင်ခွင့်ရှိလဲသိရဗျာ။အကယ်လို့ lawyer လိုတာပဲဖြစ်ဖြစ်ဥပဒေရတိုင်ပင်လို့ရှိရင်ကျွန်တော်မြင်လို့ရပါတယ်။ကျွန်တော်ရဲ့ယုံကြည်စိတ်ချရတဲ့ lawyer ကိုကျွန်တော် refer လုပ်ပေးပါမယ်။ဒီနေ့ video တော့ပါပဲ။အသုံးမှလို့ပြောနေပါတယ်။ your channel မှာလုပ်စီချင်တဲ့ video ပဲဖြစ်ဖြစ်သိချင်တဲ့ဟာပဲဖြစ်ဖြစ်ကျွန်တော်ရဲ့ဒီ comment video comment အောက်မှာရေးခဲ့ပြလို့ရပါတယ်ကျွန်တော်လည်းတိုက်ဆက်သွယ်ပြရပါတယ်ကျွန်တော် Facebook တွေ Instagram တွေလည်းရှိပါတယ်ဒီနေ့ video လေးကတော့ဒီလောက်ပါပဲနောက် video မှာပြန်တွေ့ကြမယ်bye bye